穿地苗板也对你那个小片透露他的你妈那边也试试一下的我真的你妈的导演看啥吧နိုင်ငံတော်တိုက်ပွဲခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဟာကိုမှုမြို့နယ်ပြည်သူ့လက်တော်မင်းစင်တာနယ်အတွက်အိုကုတ်လ၄ရက်နေ့မနေ့ပိုင်းကရေကုံတောင်ပိုင်းခရိုင်ရွေးကောက်ဝဲကော်မရှင်အဖွဲ့ခွဲရုံမှကိုစလီလောက်အမြင့်စင်ရဲ့လာသွင်းစဉ်မြေယာကိစ္စနဲ့ပတ်သက်လို့တိုင်ကြားစာပေးသူတွေနဲ့လုံခြုံရေးတာဝန်ရှိသူတွေအကြားရုံရင်းဆန်ခတ်ဖြစ်ပေါ်ခဲ့ပါတယ်။တိုင်ကြားစာပေးသူတွေဟာဒေါ်အောင်ဆန်းစုကြည်လက်ထဲကိုကိုတိုင်ပေးဖို့စ조사ခဲ့ရာကနေလုံခြုံရေးတာဝန်ရှိသူတွေနဲ့တိုင်ကြားစာပေးလို့သူတွေအကြားရုံရင်းဆန်ခတ်ဖြစ်ပေါ်ခဲ့တာပါ။မတရားမှုကိုမတရားမှုကိုဒီတရားမျိုးဆိုင်ပေးပါကျွန်တော်တို့စင်နာတဲ့ခံစားနေရပါတယ်ခံစားနေရတဲ့အမေကိုဒီစားလေးရအောင်လို့ကုညီပေးကြပါဗျာရေကုံတိုက်ဒေသကြီးတန်လျင်မြို့နယ်ရှိမြို့ဟောင်းအရှိရွက်ကွက်ကစပါးစိုက်ပျိုးထားတဲ့လေယာဉ်မြေဧက80ကျော်ကိုငွေရှိသူအချင်းချင်းလက်ဆင့်ကမ်းဝေယူကြပြီးသေဖို့အကွက်ရိုက်ကရောင်းချနေတာကိုတားမြစ်အေးအေးယူပေးဖို့သက်ဆိုင်ရာလွတ်တော်ကိုယ်စားလှယ်နဲ့မြို့နယ်အုပ်ချုပ်ရေးမှူးတွေကိုဖေဖော်ဝါရီလကတည်းကတိုင်ကြားစာပေးပို့ခဲ့တာလို့မြို့ဟောင်းအရှိရက်ွက်ရှိတိုင်ကြားစာပေးသူတွေကပြောပါတယ်ဒီလေယာမြေတွေဟာအစစ်စစ်ရောင်းချထားတဲ့မြေတွေဖြစ်ပြီးအခြားမြေအဖြစ်သုံးစွဲခွင့်မရသေးတဲ့အတွက်လူနေထိုင်ခွင့်မရှိသေးတဲ့မြေတွေဖြစ်တယ်လို့သိရပါတယ်ဒါပေမဲ့9လကျော်ကြာတဲ့အထိအရေးယူတားမြစ်တာမျိုးမရှိတဲ့အတွက်နိုင်ငံတော်တိုက်ပွဲခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုဓာတ်ရိုက်ပေးပို့ဖို့စ조사တာဖြစ်တယ်လို့တိုင်ကြားစာပေးရမှာပါဝင်တဲ့ကိုအောင်နိုင်ကပြောပါတယ်အဲ့ဟွာပေါ့ဆက်ပြိုးစက်လေရမြေကြီးပေါ့ကွာတဲတွေမှုပြီးတော့အခွက်ရရောင်းတယ်အဲ့ဒါကိုရက်ခွက်အုပ်ချုပ်မှုအသေးသေးကြောင်းရတယ်ဒါပေမဲ့သူတို့ကမသိကြအောင်ဆောင်အဲ့ဒါမျိုးနဲ့အုပ်ချုပ်မှုကိုကျွန်တော်တို့ကအသေးသေးကြောင်းရတယ်မသိကြအောင်ဆောင်တယ်ဆက်ပြိုးစက်လေရမြေကိုလေပိုင်ဆင်းရနေပြီးရောင်းတယ်ဝယ်နေတဲ့လူတွေကလည်းဝယ်တယ်ဝယ်ပြီးတော့ကျွန်တော်တို့ကကိုးပြစ်တွေရတယ်ပြီးတော့ပိုက်တွေပြည်ပြီးတဲမှုတယ်ပြီးတော့အခွက်ရတွေရောင်းတယ်ရန်ကုန်တိုင်းစာတိုက်ရတယ်ပြီးတော့ကျေးဇူးတော်ကြီးပို့တာကိုစာတိုက်ကျန်နေမျိုးနဲ့မှာဖြောက်ပြလိုက်တယ်ဖြောက်ပြီးနေတဲ့ကျွန်တော်ဆောင်ရမရှိမရှိတဲ့အတွက်ကျွန်တော်တို့အမေစုတမန်ဆန်းကြောင်းမှာအမြားပြည်သူကိုယ်တိုင်ကျွန်တော်ရင်းနှီးချက်ကိုကျွန်တော်စာပို့တာပါမြို့ဟောင်းအခြေရွက်ကမှာလေမြေတွေကိုအကွက်ရိုက်ပြီးလူနေရက်ကွက်အဖြစ်အကောင့်ထဲဖော်နေမှုတွေကဒီနှစ်နှစ်ဆပိုက်လောက်ကစတင်ပြီးများပြားလာတာဖြစ်တယ်လို့သူကပြောပါတယ်တန်လျင်မြို့နယ်အုပ်ချုပ်ရေးမှူးဦးအောင်ကိုထွန်းကတို့အခုဖြစ်ပေါ်နေတဲ့လေယာမြေတွေဟာဟိုအရင်ကတည်းကစိုက်ပျိုးရေးမလုပ်တော့ဘဲလူနေအသုံးပြုနေတဲ့လေယာမြေတွေဖြစ်ပြီးသူတို့တင်ပြချက်တွေအပေါ်စီစစ်ဆောင်ရွက်နေတယ်လို့ပြောပါတယ်ဟိုပြောရင်တော့သူတို့ကနေရာဆိုင်ပြိုးတဲ့မြေတို့ပြောတယ်ဆိုတော့လေတချို့အဲကျွန်တော်အဲ့ဟာကကျွန်တော်တို့ဟိုမရောက်ခင်နေရာကလေးကပေးကဘာတွေကဒီဟာတွေကနူးနေအသုံးပြုပြီးတော့ဆိုင်ပြိုးရေးမလုပ်တော့ဘဲနဲ့ဖြစ်နေတာပေါ့နော်ဒါတွေကလည်းကျွန်တော်တို့ကမတင်ပြတော့ဘူးတင်ပြတဲ့အခါကျတော့ဟိုသူတို့ထိတာမှာကျွန်တော်တို့ကိုယ်တိုင်ကအလွဲမနေတဲ့တို့ယူသားချက်အဲသူတို့ဖြစ်နေတဲ့အခါကျတော့ကျွန်တော်တို့ကသူတို့ရှင်းပြတယ်အဲ့တော့သူတို့တင်ပြထားတဲ့အချိန်ဟာကျွန်တော်ထင်တယ်5ချိန်6ချိန်လောက်ရှိပါပြီတင်ပြထားတဲ့အချိန်တိုင်းကိုလည်းကျွန်တော်တို့ကစီစစ်ပြီးတော့စီစစ်ချက်တိုင်းကိုလည်းကျွန်တော်အပေါ်တင်ပြတယ်။အဲကိုတင်ပြတဲ့ဟာကိုအရေးမြူရာကောင်းလားဆိုတဲ့အခြေအနေပေါ့နော်။နိုင်ငံတော်တပ်ခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုတိုင်ကြားစာပေးသူတွေကိုရေကုံတောင်ပိုင်းခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနတာဝန်ရှိသူတွေကတွဲဆုံညှိနှိုင်းပြီးအတိုင်ပင်ခံရုံးတာဝန်ရှိသူတွေကတိုင်ကြားစာကိုလက်ခံယူသွားတာတွေ့ရပါတယ်။ဒေါ်အောင်ဆန်းစုကြည်ကိုပေးလိုက်တဲ့တိုင်ကြားစာထဲမှာအခုဖြစ်ပေါ်နေတဲ့လေမြေကိစ္စအကြောင်းအရာနဲ့အထောက်အထားဓာတ်ပုံတွေပါဝင်တယ်လို့တိုင်ကြားစာပေးပို့ခဲ့သူတွေကပြောပါတယ်ခင်ဗျာကျွန်တော်နောက်ပါ